ပါလီစောပါဒီကနေ့ဇူလိုင်လ19ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာပါရှင်ဒီကနေ့တင်ဆက်ပေးသောမယ့်သတင်းတွေကတော့စစ်တွေမြို့မှာမင်းငါစပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလမ်းတော်လမ်းလာတွေကိုတင်းတင်းကြပ်ကြပ်စစ်ဆင်နေရတဲ့သတင်းတောင်ကုန်းမြို့ကအများပြည်သူပိုင်တဲ့ဥက္ကဋ္ဌခလီကစားကွင်းကိုတလကျပ်15ဒိန်နဲ့လီလ
ကျွန်တော်တို့ရဲ့ပြည်သူလူထုရဲ့အသက်အရွယ်ကိုပိုမိုကောင်းမွန်စေမကြလို့မိသမားတွေအခက်အခဲကြုံတွေ့နေကြရတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင် စစ်တွေမြို့မှာမနေ့ကစပြီးစစ်ကောင်စီရဲ့လုံခြုံရေးပူးပေါင်းတပ်ဖွဲ့ဝင်တွေဟာလမ်းသွန်းလမ်းလာတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးခဲ့ကြတယ်လို့ဒေသခံတွေစီကနေသိရပါတယ်။စစ်တွေမြို့အဝင်မိုးဝအလွန်လန်းစုံမိစက်ကြီးလန်းစုံဆယ်ယောက်ကြရက်ကွက်ကဝါဆိတ်အလွန်နဲ့ကြီးရောလန်းစုံမြို့မှာစစ်ဆေးခဲ့ကြတာဖြစ်တယ်လို့ကိုရန်ကြိုတွေ့ခဲ့ကြရသူတွေကပြောပါတယ်။ဒေသခံတွေအနေနဲ့
lute soragura, matia de babu. A cool second seat, tapu when we got dinner just as the senior are in Lonely Lou, did that can we so in Yarelo, you can regard your soja variation. Tango Mua and Yapi do Bane, Uotama Kalikas Aguingo, the largest sang out in a lilanding young shall like below the Dinashi Bari. Zulala Sakoni and Egam, you need to owe you my pillow care, lilanding a canama. Tango Mua sat outside long as Shimia, I think a lilan abbey, Salabi look and when Yadar up your body. Eric Kaliga Zagwingo, Dango Muni, Sibin Dayae, Apuega, Tana by Subiro, you can read the boss and Nama Babe, Gazagwin Lilandi, Yang Shai, Gomdi, Puebiro, Akulo, Lilandi, Yang Shagiralo, the Yabari. Bigger as on the Saturn Yeni Nizune, Kaliga Zagwin Lilandi, Yang Shai, Gomdi, Lilandin Yaza, Tema, Jenkins Ego, Chalsatun, then just so be, the Matara would do Yabari. Lilan on the Duriha, Kaliga Zagwingo, not on the Saturn Guni, Ibrilla, the Yenigani. နောက်နောက်ဆက်၄ခုနှစ်မက်ချ်လာ32ရက်နေ့အထိကာလအပိုင်းချရလောက်ကွန်ခွင့်ရမယ်လို့အဲ့ဒီလီလန်ကြီးညာစာရွက်မှာပါရှိပါရယ်ခလေးကစားကွင်းလီလန်တင်ရောက်ရှာရတဲ့ပတ်သက်လို့တောင်ကုန်မြို့စီပင်သားရာကြီးအခွေကအမှုဆောင်အရာရှိလက်ထောက်ညွန်ကြားရေးမှူးဦးမောင်စင်ကိုဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ပြန်မဖြေကြခဲ့ပါဘူးဦးတို့မှခလေးကစားကွင်းဟာနှစ်အေကလောက်ကြာဝင်ပြီးတောင်ကုန်မြို့တင်တောင်ရက်
Jabi, Jatin Bang Choya, Jago Jakanga, Tisau Kayama, Natana Satongunis, Senorilla, Tonsi Yanima, Pulikia Pipari. Kakapinira, you worry, ma, Demi Oza, Zinuni, Jani Bime, Sabasa Vua, Nidida Riga, a young Sami Maro, Zima Shabi, young Shani Jara Jau, Nida Mari, a Kakirin, Jumpin Nijayabari. Dini Mugalama, Demi Oza, Zinuriga, Jago Dangani, the thing in Chi Gabime, Leshi Shamaro, Jeshita, and Chi Ziri, Tian Jani Lilu, Sidrim Yu Ubatron, Demi Oza, a young Sangani, the Yabari. Then when Demi Oza, the ego, Jet the Tangani, Golden Lidan, Uriya Demi Oza, a Puga, Jago Dangani, Shitangara, Bangui Bingan, a Muzaga, Bongman, Jetchal Dangzi, Shielu, a young Sangri Sigani, the Yabari. A coolum, you worry, my Siri, Johnny Bime, Nibedriga, Demi Oza, a young Sangri Maro, you was Sangigani, the same way you yara. The you Bosan Karijang, a yinzi, a dime, young Shani Yarelo, Jotom, you are Demi Oza, Lelly, a young Sang Panshin Diaga, your worry. Need the Mariha Monajang, Limi Rene was hanging here, Winkolo, Yasida, Tranya put Juna Shabara, Loka in a Shabara, Tranya Kasi Dada, Sabu Yuzi, a shingwe, a yellow, she united Mishiari. Started a cake at Jet Dairy Nate, he signed the diary lo the Yabari. Sitter Anna thinking out, Demi Oza, the Ego, Jangata, Alda, she gave me, Anna thinking now by, Jet Shitangani, the thing it took you to get up your body. Salabi, Durin and Nagata, the new good in Sabi Domaba. Magreta and Save you, Muni, a Tiga, Sigal Sie, Gagui, PC, Tolo Yi, Sayo, Nasatine, Pidu Gagui, Demodo, PDF, Dota, with Tipogayama. Sikosi Pagat don yak de somi, see out there Yashi Gerelo, Gagui, Wujitana, Amudani New Year, Soya, and Ujiga Tokian Tabari. Zulana Sato Yenim and Satanai, where a shay laga, Bakoku Kian, Sapu Muni, Goya Giane, Jauya Ajama, Gabasan Nasatigani, Tralare, sit down there, BDF Bakoku Kian, and Mess Sakoro, Dagui Pipagi Jaraba. Dabi, Tamaka, a times the Kangole, Zulana Sashi and him and Satanai, where a shay laga.
ပြည်ရဲ့ပခုတ်ခုခရိုင်အမှတ်လေးတရင်တခွေ၃နဲ့စစ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NSB ထိုင်ဝမ်ပင်လယ်ပြင်မှာ၂၄နာရီအတွင်းတရုတ်စစ်သင်္ဘောဆက်လျှောက်စီးကိုစံချိန်နဲ့ထောက်လန်းတွေ့ရှိခဲ့တယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။ဒီအပြုအမူဟာတရုတ်ကွန်မြူနီပါတီရဲ့ထိုင်ဝမ်အပေါ်ရင်ဆိုင်တဲ့လက္ခဏာတစ်ရပ်ပဲလို့ဆိုထားပါတယ်။တရုတ်ရည်တဲ့ဟာပြီးခဲ့တဲ့အပတ်ကထိုင်ဝမ်ကျွန်းအနားမှာစီးရီးလေးကျင်းနေစဉ်၄တဲ့တိ
ကျွန်တော်တို့ကတော့ဒီနေ့ကနေ့ဆက်လေးနာရီအတွင်းတရုတ်စစ်သင်္ဘောကိုစီကတမတ်ထားတဲ့ထိုင်ဝမ်လေကျောင်းပိုင်တဲ့အတွင်ဝင်ရောက်ခဲ့ပြီးရေတပ်သင်္ဘောကိုစီကတုံးရက်ဆက်တိုက်ဖြတ်တန်းခဲ့တယ်လို့လဲထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကဆိုပါတယ်။ တောက်ကြနေကနေစနေနေ့အထိ22လနေ့အတွင်းတရုတ်စစ်သင်္ဘောဆက်လျှောက်စီစက်တိုက်တွေ့ရှိခဲ့တာဟာ2022ခုနှစ်ဩဂတ်လကနေစတင်တဲ့တရုတ်စစ်ရေလှုပ်ရှားမှုစောင့်ကြည့်ရေးမှတ်တမ်းတွေမှာအများဆုံးအဖြစ်ဆန့်ရှင်တင်နိုင်ခဲ့တယ်လို့သိရပါတယ်။တရုတ်ကွန်မြူနီပါတီဟာဒီမိုကရေစီကိုပိုင်အုပ်ချုပ်ရေးနဲ့ယက်တီနေတဲ့ထိုင်ဝမ်ကျွမ်းကိုတခါမှထိန်းချုပ်ခဲ့ပူတာမရှိခဲ့ပေမဲ့သူတို့
နောက်နေ့တွေမှာလဲထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရိဇီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinjara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube, Telegram တို့မှာလဲဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရိဇီယာရုပ်တံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။ကျမ်းမာရှင်လန်းကြပါစေရှင်။